ฮัลโหลมิงลาวะโอเคฮัลโหลมิงลาวะครับอะคือเราดาท้ายตองไปก็นี่พี่รอเราท้ายตองไปสุราธานีเนี่ยนี่พี่รอดียะน้องของเราซีไอลุกถั่วละครับเนาะอะคือเรายะน้องโหยောက်ไปเนาะยะน้องโหยောက်ได้เนี่ยมาอะคือเราไม่รู้จะบอกไม่ได้ตู้เยตงเกงตงเกงนี่เนี่ยบ่นัมเบอร์4เนี่ยเราก็วินได้พี่เราดิเบ็ดมาเราปะไปเนาะคณะนี้สอบมาคณะไลน์ตัดเราเราสอบไล่มั้ยหลูก็တော့เนเน่လေးတော့ปาทัวร์พี่ครับมนักก็တော့เนเน่หลูมาได้เราดิถ้าอะกูเราดิท้ายตองเราบ่เราดาจะน้องมาซีแอนซ่าโอละลุเตะเมียนกวยบ่เนาะถ้าเราดิอบอก็เนี่ยย้ายไปเลยอ่ะเนาะมาหลูดิတော့ရှိတယ်หลูดิก็တော့ရှိတယ်ครับเนี่ยနော်အခုချိန်ကတော့လူနည်းနည်းပါနေသေးတယ်လာမယ့်ရှေ့လားလားဆိုလို့ရှိရင်လူများမယ်လို့ကျွန်တော်ထင်တယ်အာဇေလင်းထွန်းကြီးလေးမင်းအတန်ကြားလားကိုအတန်နည်းနည်းတော့ပြန်ရေးပေးပါဦးခါတန်းဆိုရင်ကိုကဖုန်းကိုကြည့်နေတာဆိုတော့လေအာနားထောင်လို့ရအခုကကိုဖုန်းတစ်လုံးမယူလာတဲ့ခါကျတော့ကြည့်အောင်နော်မေသူမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါနော်အခုဒါဘတ်အစ်တမားတွေအနေနဲ့ကျွန်တော်တို့ထိုင်းတောင်ပိုင်းဆူရထားနေမှာနေမဲ့လူတွေကကျွန်တော်တို့ဒီရငောင်းကိုဒါစီရင်စာအုပ်လာလောက်ကမှာပေါ့နော်အဲ့ထဲမှာကျွန်တော်တို့ကအာဘယ်လိုပြောမလဲကိုသွားမဲ့နေရာပေါ့အာရနောင်းရှိမဲ့ဆုံခလာရှိမဲ့ကျွန်တော်တို့ဒီဖတ်တိုက်ဘက်တွေမှာဆိုရင်ပြောတာเนาะအဲအဲ့ထဲမှာမှကို့လုတ်ပြီးတဲ့ပွဲသားတွေဟာအဲဘယ်တော့လောက်အဲဘယ်တော့လောက်သွားမလဲဘယ်မှာလောက်ကမလဲဆိုတာကဒါကို့လုတ်ပြီးတဲ့ပွဲသားတွေ7 twin ပြီးတဲ့ပုံမူတည်ပါတယ်ခင်ဗျာเนาะဒါအခုကျွန်တော်ကဒါအခုဟိုဘက်ထိတ်မှာဒါကျွန်တော်တို့ဒဲအမြင်နေရတဲ့နေရာကအဲဒါကျွန်တော်ဆွဲပြီးတော့ပြတာเนาะအဲအဲ့ဒါကဟိုထိတ်မှာဒါ passport CIN ဝင်လုတ်နေတဲ့နေရာတွေပေါ့အဲ့မှာဒီမှာပန်းအောင်ကလေးတန်းစီနေတာပေါ့သူတို့တွေကဒါတန်းစီပြီးနေတာသူရဲ့အစင်လိုင်းပေါ့နော်သူတို့ရဲ့ကုမ္ပဏီနဲ့ဒါလုတ်ပေးနေတာကျွန်တော်တို့ကညကကျွန်တော်တို့ဒီဟိုဒါစူလက်ကနေပြီးတော့ကျွန်တော်တို့ည9နိုင်ခွဲ10နိုင်လောက်ထွက်လာတာပေါ့အခုညကကျွန်တော်တို့ဒီရနောင်းကို2နိုင်ခွဲ3နိုင်လောက်မှရောက်တယ်နော်အခုဒါမနက်ကကျွန်တော်လူတွေဆိုရင်ဒါ passport စာအုပ်ရိုက်ပြီးသွားပြီ passport စာအုပ်ရိုက်ပြီးသွားပြီအဲရိုက်ပြီးသွားတဲ့အပြင်အခုကတော်မောယုံကျွန်တော်အများကြီးပြောတယ်တလား passport စာအုပ်ရိုက်ပြီးပြီဆိုတာနဲ့ကျွန်တော်တို့ကမပြီးသေးဘူး passport စာအုပ်အလွတ်ရိုက်ပြီးတာနဲ့ကျွန်တော်တို့ကဒီဘက်မှာတောင်ပေါ်ရုံတစ်ခုရှိတယ်ကျွန်တော်ပြီးရင်ပြမယ်အခုကဒါကတော့ကျွန်တော်တို့ဒီမှာတွေ့လားဒီမှာအဲ့ဒီတွေ့လားဒီမှာအဲ့ဒီကဘာလို့အဲ့ဒီလဲဆိုတော့ဒါ MOU သမားတွေဝင်လာတာခုနက MOU သမားတွေဒီဘက်ကနေဝင်တယ်သူကဒါကော့တောင်ဘက်ကဝင်တာနော်ဒီ MOU သမားတွေကဒါသူတို့အဲ့ဒီခုနကသူတို့ခုမှတွေ့စစ်နေတာပေါ့အမ်ဟိုမှာဓမ္မကတလားအဲ့ဓမ္မကမှာသူတို့ကတွေ့စစ်တယ်တွေ့စစ်ပြီးတော့မှသူတို့သွားနေတဲ့နေရာကိုသူတို့ကပို့မှာအမ်အခုကဟိုဘက်ချမ်းကိုသွားနေတဲ့လူတွေဆိုလို့ရှိရင်ဒါသူတို့တော်မယုံကိုသွားပြီးတော့ဗီဇာထုမှုအတွက်အာသွားနေကြတာဒါအခုဒီလူတွေကြတော့မသွားသေးဘူးဒီလူတွေကြတော့ထိုင်ဆောက်တော့သူတို့သွားရမယ်အလှည့်ကိုသူတို့ဆောက်တော့မှာနော်ဒါဒီမှာလွယ်အဲ့ဒီတက်လာအေးအေးတွေက MOU သမားတွေဟာလေအေးအေးတွေကအကြောင်းမလို့ဟိုကွက်ကူလာလှုပ်ချင်တယ်ကျွန်တော်တို့ကြီးကိုမောင်မားတွေကိုကျွန်တော်ပြောချင်တယ်နော် 7 twin နဲ့နေရာမှာအထူး view ဆိုက်ပြီးတော့သတိထားပြီးတော့ twin ပါဘာဖြစ်လို့လဲဆိုတော့ကကျွန်တော်တို့ 7 twin နဲ့နေရာမှာပြဿနာတွေကဘာရှိနိုင်လဲဆိုတော့ကโอเคအော် 7 twin နဲ့နေရာမှာကျွန်တော်တို့ကပြဿနာဘာရှိလဲဆိုတဲ့ခါကျတော့အာကျွန်တော်တို့ passport ဝပမဲ့အာဝပမဲ့စာအုပ်အပြောင်းတွေယူသွားတယ်ပြီးလို့ရှိရင် 7 twin နဲ့နေရာမှာ 7 9ကဒီ 7 twin တော်ကိုလုံးမတက်ကြအောင်တချို့ 7 နေဆိုလို့ရှိရင်လုံးမတက်တဲ့လူတွေရှိတယ်ဒါကြောင့်မလို့ 7 twin နဲ့နေရာမှာသင်ပြီးပြီဆိုရင်ကိုရလာတဲ့ဒီ slip တွေပေါ့နော် slip အဖြူအောင်လေးကိုကျွန်တော်တို့ကအာဘယ်လိုပြောမလဲကိုရဲ့ဝပမဲ့ရဲ့နာမည်နဲ့တိုက်လာမတိုက်လာကျွန်တော်တို့ကပြန်စစ်ကြမယ်နော်အဲ့ဒါတွေစစ်ပြီးတော့မှကျွန်တော်တို့ကโอเคတယ်ဆိုမှ7ကထွက်လာ။အဖေလို့လဲဆိုတော့ကအဲ့ဒီတဲမှာကျွန်တော်တို့ကိုသူတို့ကရွေးခိုင်းတယ်။ရွေးခိုင်းတယ်ဆိုတာကကျွန်တော်တို့လုံမဲ့ဒီစင်တာယုံကဥမာရနောင်းမာလားစုံခါမာလားဆိုတာသူတို့ပြထားတဲ့နေရာတွေရှိတယ်။အဲ့ဒီသူတို့ရဲ့ဒီ7ရဲ့ဒီကောင်တာမှာလေ။အဲ့ဒီမှာကိုကရွေးရတယ်ဘယ်နေရာကိုကိုသွားလုံမလဲ။အကိုကကိုသွားလုံမဲ့လူတွေကိုကျွန်တော်ပြောပြတာနော်။ကိုကကိုသွားလုံမဲ့လူတွေကိုကျွန်တော်ပြောပြတာ။အမ်နောက်ဆုံးအဖွဲနေတွေ့လာကိုတဲ့ဘာလဲမသိရအဲမဟုတ်ကအခုကဒါကျွန်တော်တို့ဝပမဲစာအုပ်အပြောင်းရှိထားတဲ့လူတွေကိုအရင်ဥစ္စာလတ်လုပ်ပြရဝပမဲအပြောင်းစာအုပ်ရှိထားတဲ့လူတွေရဲ့ပြီးတော့ကျွန်တော်တို့ဒါဘော်တော်48သမားနဲ့ဘော်တော်50သမားတွေကိုကျွန်တော်တို့ဒါလာလုပ်ပြတာပေါ့နော်အဲအခုဒီတတိယမြောက်အုပ်စုတွေကဒီ20ကျော်လို့ရှိရင်ကျွန်တော်တို့တက်တန်းတင်လို့ရမယ်နော်ဒီ20ကျော်လို့ရှိရင်ကျွန်တော်တို့ကတက်တန်းတင်လို့ရမယ်ဒီရောခဏလေးပြီးရင်ကျွန်တော်တော်မောရုံဘက်ကိုကျွန်တော်ပြမယ်နော်အခုကျွန်တော်အောက်ခဏဆင်းသွားမယ်ကျွန်တော်မှတ်မတက်တာမရှိဘူးကြนะตรัวတော့ဘာမှဖြစ်ပြရပါခဏလေးပါเนาะခဏလေးကျွန်တော်တော်မောယုံပြမယ်เนาะအဲ့မှာဘာလို့နေကြရလဲတော်မောယုံမှာတန်းစီနေကြရတယ်သူတို့အလှည့်နဲ့သူတို့တန်းစီနေရတာเนาะညောင်လို့အနားလေးဆောက်ပါမိုးကလည်းကောင်းတယ်ပြီးကျွန်တော်ပြမယ်ခဏလေးနေတော့
ี่ว่าพี่ล่ะได้ได้ได้ทำไมได้ล่ะตัวมอญวิ่งมาเพื่อดิอามาตัวมอญวิ่งมาเพื่อดิอ่ะดีกว่ามาตู้โอซูเนี่ยตู้ใหญ่เลยมาดูเนาะอารมณ์ตู้เพื่อนเนี่ยตู้คุณบอกว่าได้ปลาลูกไม่เอาเราจะรอตัวมอญสิเดี๋ยวมาหน้าตัวมอญวิ่งเนี่ยตู้โอซูเนี่ยตู้ใหญ่เนี่ยวะดีเนี่ยมาฉันรู้คุณบอกว่าได้ปลาลูกไม่เอาเนาะคุณบอกว่าได้ปลาลูกเนี่ยฉันรู้ที่เดียวสิเดี๋ยวฉันรู้ที่สิเดี๋ยวก็จะรับมาเอาเนาะอารมณ์อยู่เรื่อยสิเดี๋ยวဒါသူတို့ပြီးွားတာနဲ့တခါတည်းသူတို့လုတ်ပေးတဲ့ပုံစံကိုသူတို့ကတခါတည်းလုတ်ပေးထားတာအဲဥမာကျွန်တော်ပြောတယ်မနက်ကစာအုပ်ကျွန်တော်တို့ရိုက်တယ်ရိုက်ပြီးသွားတာနဲ့ကျွန်တော်တို့ဒီဘက်ကိုသွားတယ်ဒါအခုကျွန်တော်တို့ညလာတဲ့ကားတောင်ဘယောက်ကုန်လဲမသိတော့ဟမ်ရောက်မလို့ရောက်မယ်ကိုလုတ်ခိုင်းတဲ့လူတွေဒီချိန်မှာကိုကမေးတာနော်တယောက်တယောက်ကမတူကြအောင်လုတ်ပုံတွေရအဲကြောင့်မလို့ဒါရင်တော့ဒီဘက်မှာဆိုရင်ဒါရင်တော့ဒါအန်အန်ကီရုံးဝဒီဘက်မှာကြတော့အခုကနောက်ပိုင်းသူတို့ပိတ်လိုက်တယ်ကျွန်တော်တို့ရင်တော့ကဒါဒီနေရာတွေကဒါကျွန်တော်ရင်တော့နေတဲ့နေရာဒီပေါ်မှာအမ်ဒီပေါ်မှာကျွန်တော်နေတယ်ဆိုတာကဘယ်လိုပြောမလဲကျွန်တော်တို့ဆူလက်ကနေလူတွေခေါ်လာတယ်ခေါ်လာပြီးလို့ရှိရင်ကျွန်တော်ကဒီလူတွေကိုဒီမှာဒီအောက်ကရုံးပါဘောဗျာကျွန်တော်တို့လာအပ်တာအမ်ကျွန်တော်တို့ကိုယ်တိုင်လိုက်လာတယ်ကျွန်တော်တို့ကကျွန်တော်ကသူများလေးလိုမျိုးတော့မသိဘူးချုပ်ပွဲသားတွေလိုက်ပါတယ်ဒါပေမဲ့ကျွန်တော်ကကျွန်တော်လှုပ်ပေးတဲ့လူတွေကိုကျွန်တော်ကိုယ်တိုင်လိုက်လာတာဟုတ်ပြမစိတ်မချဘူးဗောနော်ကျွန်တော်တို့ယုံနေတာစိတ်မချဘူးရောက်လို့ချိုးရှမ်းပွဲသားရင်းနဲ့လှုပ်တဲ့ညကမွန်မိုင်းအနေနဲ့ရတယ်တတိထားပါဘာဖြစ်လို့လဲဆိုတော့ကကျွန်တော်တို့ကမနဲ့မူလင်းရောက်လာနေဥပညာဘက်ကျွန်တော်တို့ရောက်လာတယ်ရောက်လာပြီးတော့ကျွန်တော်တို့ကဘယ်ကိုဆက်သွားမှာလဲဆိုတော့မသိတဲ့ခါကြလို့ရှိရင်ကိုယ်ပဲဒုက္ခရောက်မှာနော်ဒါကြောင့်မလို့ကျွန်တော်တို့ကမနဲ့ကြလို့ညကျွန်တော်တို့ရောက်တယ်ပြီးရင်ကျွန်တော်တို့ဒါပါလာတဲ့လူတွေကိုကျွန်တော်တို့နေရာချပေးတယ်နေရာချပေးပြီးရတယ်ကျွန်တော်တို့ကသူတို့အစင်တိုင်းတိုင်းပေါ့ဗျာအလုံးတစ်စင်းချင်းလောက်ရတယ်အခေါက်နဲ့တော့ပါကြမှာလည်းပါမှာကြကျွန်တော်ကအနေနဲ့တော့မပါဘူးလူများရင်တော့ကျွန်တော်လိုက်လာတာပေါ့နော်အဲအဲ့လိုမျိုးလေးတွေဒါကအခုကျွန်တော်တို့လက်ရှိဒါကျွန်တော်မှာဒါ CN ရိုက်တဲ့ညီငွင်ဒီဒါအပေါ်နဲ့ကျွန်တော်ရိုက်ပေးနေတာနော်ဒါပေမဲ့တခုတော့ရှိတယ်ကျွန်တော်မှာ CN လက်ရိုက်မဲ့လူတွေအနေနဲ့က MOU သမားတွေဒီမတူလား MOU သမားတွေအမှန်တရား MOU သမားလောက်အဲ့ဒီအဲ့ဒီဝင်လာတဲ့ခါကျရင်ကျွန်တော်တို့ကဆောက်ရတာပေါ့ဗျာလူတွေဝင်လာတာမဟုတ်လား MOU သမားတွေဝင်လာရင်ကျွန်တော်တို့ခဏဆောက်ပေးရတယ်အခြေအနေနဲ့ကြာသွားတယ်သူတို့ကဘာလာလောက်လာလဲဆိုတော့ပီဇာလာထုတာအာမြန်မာနိုင်ငံကနေပြီးတော့ကော့တောင်းကနေသူတို့ဝင်လာတယ်ပြီးရင်ဒီမှာအဲ့ဒီချတယ်ပြီးလို့ရှိရင်ဟိုမှာသွေးစစ်တယ်သူတို့အကုန်လုံးလောက်တာပေါ့ဗျာအဲ့မှာကားမှာအဲတက်မှရတဲ့ကားမှာအကုန်လုံးလောက်တယ်အဲ့ချိန်မှာကျွန်တော်တို့ဒီ CN စောက်လက်ရိုက်တဲ့အုပ်စုတွေနဲ့တိုးရဆိုလို့ရှိရင် CN လောက်တဲ့လူတွေကစောက်တော့ပဲအာဒါကျွန်တော်ချက်ကြီးပြရမှာလူတွေကအများကြီးပဲလွေနင်းနူတဲ့ဘတ်တစ်တင်လို့ရသေးလားကိုလေဘတ်တစ်တွေကလောလောဆယ်တင်လို့မရသေးခင်ဗျာကျွန်တော်အကြံပေးမယ်နော်ဘတ်တစ်တင်ရင်လူတွေကတလပိုင်းခဏဆောက်လိုက်ပြင်မှန်ပြီးလို့ရှိရင်တလပိုင်းနှစ်လပိုင်းရတဲ့မှာအပြင်းကောင်းကောင်းတစ်ခုကြားရမယ်နော်ဒါကိုလှုပ်ချင်တဲ့လူတွေပြောတာဘတ်သမားတွေနေလေးဦးစီရင်လို့ရင်ဘလောက်ကုန်လဲဗျာတဲ့ညီလေးရေးစီရင်လို့ရင်ဘလောက်ကုန်လဲဆိုတော့ကညီလေးအခုကိုတို့ယုံနေမှာနော်9,500ရှိတယ်မင်းတို့ကကိုနေတဲ့နေရာမှာစုံစမ်းကြည့်အခုတို့ကဈေးနှုန်းတွေကိုထိကျပြောလို့မရဘူးနေဝင်းရင်ဝေးသလိုကားကားလေးတွေရှိတယ်ဒါပေမဲ့ကိုကိုရန်လာလုံးမယ်ဆိုရင်တော့တော့ပေါ့3,500 4,000အဲ့ပတ်ဝန်းကျင်လောက်ပါပဲဒါအားကြီးမကြောက်နော်ကားကားတွေပါရတဲ့ကွက်ကိုခံလာမှာပေါ့ကွာ7ကွက်ကိုတွင်းရမယ်ဆိုလို့ရှိရင်တော့ဒါကိုစီစဉ်နဲ့ကိုလာရတာပေါ့နော်ဒါကိုတို့ပြောပြတာဟိုတယောက်နဲ့တယောက်ကဈေးနှုန်းတွေမတူကြဘူးအဲ့ကြောင့်မို့ကိုနေရက်နေ့မှာစုံစမ်းပါနော်စုံစမ်းကြည့်ပါဒါဆိုလို့ရှိရင်ဒါမှတက်မှရတဲ့ကားတလားတက်မှရတဲ့ကားကျွန်တော်တို့ကလာတဲ့ကားတွေလားအဲ့အဲ့ကားတွေကကျွန်တော်တို့ညဝင်လာတဲ့ကားတွေပေါ့ဒါအခုဒီမှာထိုင်နေတဲ့လူတွေကမဝင်ရသေးတဲ့လူတွေနော်ဒါတွေကဘယ်လိုပြောမလဲကိုယ်လှုပ်ပြီးတဲ့ပွဲသားတွေပေါ့မူတည်ရဲ့ဗျနော်ကိုယ်လှုပ်ပြီးတဲ့ပွဲသားတွေပေါ့မူတည်ရဲ့ကိုယ်ညံအာချွတ်ကြတော့မေးတယ်ဗျပန်းအောင်ကတ်တွေဘယ်တော့ရမလဲအဘတ်တွေဘယ်တော့ရိုက်ရမလဲအဲ့ဒါတွေကကိုယ်လှုပ်ပြီးတဲ့ပွဲသားတွေနဲ့ပဲဆိုင်တာပါနော်အခုကျွန်တော်ကလှုပ်ပြီးတဲ့အုပ်စုတွေကဘောတော်48သမားနဲ့ဘောတော်50သမားတွေနော်နှစ်အုပ်စုပေါ့အတတရားမြောက်အုပ်စုဘောတော်50များတွေ8လပိုင်းသမားတွေကတော့လောလောဆယ်လှုပ်လို့မရသေးဘူး7တင်လို့မရသေးဘူး7ကကျွန်တော်တို့20ရက်နေ့လောက်မှတင်ပါဟုတ်ပါတယ်တရက်တည်းအပြည့်ရတာလားဗျာတဲ့စာအုပ်ကဟုတ်ပါတယ်ကျွန်တော်တို့စီမှာစီရင်ရိုက်တယ်ဆိုလို့ရှိရင်မနက်ပိုင်းအဲ့ဒီနေရာကိုကျွန်တော်တို့ဝင်သွားတယ်အဲ့ဒီယုံထဲကိုကျွန်တော်တို့ဝင်သွားတက်တက်ဝင်သွားပြီးတာနဲ့စာအုပ်အလွတ်ကထွက်လာတာโอเคစာအုပ်အလွတ်ထွက်လာတာနဲ့ကျွန်တော်ခုနပြတဲ့တော်မော်ယုံအဲဒီဘက်ကကျွန်တော်ခုနပြတဲ့တော်မော်ယုံအဲ့ဒီဘက်ချမ်းလေးကိုကျွန်တော်တို့သွားရတယ်ဟမ်အဲ့ဘက်ချမ်းလေးမှာကျွန်တော်တို့ရှိတယ်တော်မော်ယုံအဲ့ဘက်ချမ်းလေးမှာနော်ဟမ်ကိုကကိုပြောမယ်ဆိုတော့ဒီဟာကစာအုပ်မျက်နှာပြင်ရက်ပြီးဟိုဘက်ကကျွန်တော်ပြောတယ်မဟုတ်လားစာအုပ်လက်တိုင်မှာဟိုဘက်က passport စာအုပ်ကိုပဲလုတ်ပေးလိုက်တာအလုတ်ကပြီးရင်ကျွန်တော်တို့ကတော်မောရုံမှာ visa ထည့်ရတယ်အမ်တခါတည်းပြီးတယ်တခါတည်းရတယ်တခါတည်းပြန်ပါကျွန်တော်တို့ကကျွန်တော်တို့နဲ့လုတ်
တဲ့လူတွေဒီတခါတည်းစာအုပ်တရက်ထဲရတယ်တခါတည်းဗီဇာထုပေးတယ်ပြီးရင်ပြန်ရုံပဲနော်ကျွန်တော်တို့ကလည်းကျွန်တော်လူတွေပြီးမှကျွန်တော်လည်းပြန်ကြွေးရမှာကျွန်တော်တို့ခေါ်လာတာဆိုတော့အမ်းအော်နောက်တစ်ယောက်က CIN ကိုကိုယ့်ကိုလုံးလို့ရလားတဲ့နေစားပါတဲ့အညီတဲ့အလုတ်လင်းများရှိပါသလားလင်းများတွေတဲ့အလုတ်ကလေကျွန်တော်ပြောပြမယ်နော်ကျွန်တော်ထိုင်းတောင်ပိုင်းဒီစုလက်ကလူတွေလောက်ပဲအလုတ်ရှာပေးတာပါနော်ဟိုဘယ်လိုပြောမလဲတခြားနယ်ဝေးရလူတွေဆိုရင်ကျွန်တော်အလုတ်ပေးလို့မရပါဘူးခင်ဗျာနော်အကြောင်းမို့လို့ဟိုကျွန်တော်တို့စုလက်မှာရှိတဲ့လူတွေဆိုရင်တော့အဲကျွန်တော်တို့ဖုန်းဆက်လာကြည့်ပေါ့ဗျာကျွန်တော်ရဲ့ဖုန်းနံပါတ်ကိုလည်းကျွန်တော်ရဲ့ဗီဒီယိုတွေတင်နိုင်ပေတွေမှာကျွန်တော်တင်ထားတယ်နော်အခုနောက်ပိုင်းကကျွန်တော်ကဗီဒီယိုတွေကိုလက်ပြတာတိတ်မအားဘူးပေါ့နော်အဲအကြောင်းမို့ကျွန်တော် live တွေပြင်ပေးတာဒါကိုကျွန်တော် CI Center ရုံးကိုရောက်နေတဲ့ဒါကျွန်တော်တို့ရနောင်းပိုင်ပေါ့နော်ဒီဟာကတော့ကျွန်တော်တို့အများနဲ့လာနေကြနေရပါဒီနောင်းကတော့ကျွန်တော်မလို့ဘယ်လိုပြောမလဲစုလက်ဖွင့်ပြီလားဗျာတဲ့စုလက်ကအုပ်စုတွေအခုဒီနေ့ကျွန်တော်ခေါ်လာတာစုလက်ကလူတွေနော်ကော့ပကံပါတယ်ကျွန်တော်တို့စုလက်ကအုပ်စုတွေပါတယ်နော်အဲဟိုပြောမလဲတချို့ပွဲသားတွေရှမ်းပွဲသားတွေလှုပ်ထားတဲ့လူတွေကကိုယ့်အကူကိုလှုပ်ခိုင်းတဲ့ပွဲသားကိုမေးပါနော်ဒါတွေကအာတေကျွန်တော်ပြရမယ်နော်တေဝါနဲ့အကိုတေတဲ့ဝတ်မဲ့စာအုပ်တွေမပေးဘူးတိပြန်လို့ရလားတေဝါနဲ့ဝတ်ပမဲ့စာအုပ်တွေကဘာမှလုပ်မရတော့ဘူးနော်တေဝါနဲ့ဝတ်ပမဲ့စာအုပ်တွေကကျွန်တော်တို့ဘာမှလုပ်မရတော့ပါဘူးတေဝါနဲ့ဝတ်ပမဲ့စာအုပ်တွေကကျွန်တော်တို့ကဘာမှလုပ်မရဘဲနဲ့ဘတ်စ်တင်ရိုက်ပါရိုက်ပြီးတော့မှကျွန်တော်တို့ကနောက်တစ်ခေါက်အဲကျွန်တော်တို့ဒီ passport တွေတစ်စင်းချင်းပြန်လုပ်ရမှာပေါ့နော်ဘယ်လို့တေရတော့မလုပ်ပါနဲ့ခင်ဗျာနေပါဦးမောင်လင်းကိုတဲ့ညဝီတရားဖွင့်တော့မလားကိုတဲ့မောင်လင်းကိုရေမြဝတီတရားမဖွင့်သေးဘူးညီလေးရေနော်အခုညဝတီဘက်ကနေဝင်တဲ့လူတွေက MOU သမားရှိတယ်အဲ့ဒီ MOU သမားတွေဝင်တဲ့အချိန်လောက်ပဲသူတို့ကခဏဖွင့်ပြတာအခုဒီမှာကြည့်အမတို့လာလွယ်အဲ့ဒီတာအဲ့ဒီအဲ့ဒီကအခုပဲဒီတင်မောနဲ့မှာအဲ့လိုမျိုးတင်မောတွေနဲ့လာသူတို့ပြမအမြန်ရင်တင်မောတွေနဲ့လာပြီးတော့သူတို့ကဒီမှာအဲအဲ့လိုမျိုးလေးတွေကိုသူတို့ကခေါ်လာတဲ့အလို့သမားတွေအမှမသူတို့လေစိတ်တဲ့နေရခေါ်ပြီးတာနဲ့သူတို့ကအလို့သမားတွေကိုဒီမှာထားတယ်ပြီးတာနဲ့အဲဒီမှာတန်းစီခိုင်းတယ်ပြီးတော့မှကျွန်တော်တို့ကစေရုံကိုစစ်တယ်သွေးစစ်တယ်ဘာညာပေါ့ဗျာသူတို့အကုန်လောက်ရတာပေါ့စင်ချင် MOU သမားတွေဆိုတော့နောက်ဆုံးပတ်သမားတွေ20ရက်နဲ့ပြန်လာရှိရင်20ကျော်မှခင်ဗျာ22နောက်ပိုင်းเนาะ20ကျော်ဆိုလို့ရှိရင်ခဏစောက်ပြလိုက်21 22အဲ့လောက်မှကျွန်တော်တို့လုပ်လို့ရအောင်เนาะနောက်ဆုံးပတ်သမားတွေအေးစုလက်ကနေတဲ့အလုပ်သမားတွေဆိုလို့ရှိရင်เนาะအာဥပမာကျွန်တော်တို့နဲ့ဆက်သွယ်ခြင်းနဲ့ဆိုရင်တော့ကျွန်တော်ဖုန်းနံပါတ်က0983535652เนาะကျွန်တော်ရဲ့ဒီပေးမှာကျွန်တော်တင်ထားတယ်သွားပြီးတော့ကျွန်တော်တို့ကြည့်လို့ရတယ်เนาะအဲဒါကတော့ဒါကျွန်တော်ကိုယ်တိုင်ခေါ်လာတာပေါ့အာဒီလိုမျိုးတွေလုပ်တဲ့နေရာမှာကျွန်တော်နည်းနည်းပြောခြင်းတယ်ကျွန်တော်တို့ဒီ CIN လိုက်ရိုက်တဲ့လူတော်များကဒုက္ခကပါလဲဆိုတော့ကဒီရောက်လို့ရှိရင်ဘု து ကိုဆရာခေါ်လို့ခေါ်အောင်မယ်မသိတဲ့ပြဿနာအဲဒါပေမဲ့ကိုကဟိုကနေလှုပ်လိုက်တဲ့ဘွဲလားတွေကရှမ်းဘွဲလားတွေကပြောမလို့ဆိုရင်ကားဝတ်တင်ပေးလိုက်တယ်သွားအဲစစ်တပ်ကရောက်လို့ရှိရင်လည်းစစ်တပ်ကမှစစ်တယ်ဧကစားတွေမပြည့်စုံလို့ရှိရင်လည်းတခါပြဿနာတက်ပြန်အကြောင်းမို့လို့ကိုကဒီလိုမျိုး CIN စာအုပ်တွေကိုလှုပ်တော့မယ်ဆိုရင်ဘု து နဲ့လှုပ်ကိုကတေချာပြီးတော့ရွေးပြီးတော့လှုပ်ပါနောက်ဘွဲလားတွေကအာဟိုရှမ်းဘွဲလားပဲဖြစ်ဖြစ်ညီမဘွဲသားဖြစ်ဖြစ်ပေါ့နော်ဟိုလူတန်းကိုတော့ကျွန်တော်မကောင်းဘူးပြောတာမဟုတ်ပါဒါပေမဲ့ကိုကကိုစုံစမ်းပြီးလုပ်ကြဒီရောက်လို့ရှိရင်ကိုကိုလုပ်ပြီးမဲ့လူမရှိဘူးဆိုရင်တိုင်ပတ်မယ်နော်သူများတွေကကျွန်တော်တို့လူတွေကညားလာတာအဲညားနေပြီးတော့ကျွန်တော်တို့ဒီကို2နာရီခွဲ3နာရီလောက်ရောက်တယ်ဗျာရောက်တာနဲ့အခုမနေ့ကကျွန်တော်ဟိုဘက်ချမ်းမှာစာအုပ်ဝင်လုပ်လိုက်တယ်စာအုပ်ဝင်လုပ်ပြီးတာနဲ့ကျွန်တော်တောင်းမိုးကိုကျွန်တော်သွားတယ်အခုတောင်းမိုးဝင်နေပြီကျွန်တော်လူတွေ12နာရီခွဲလောက်ဆိုလို့ရှိရင်ပြီးလောက်ပြီအဲဆိုရင်ကျွန်တော်တို့ပြန်လို့ရပြီအာအဲ့လိုမျိုးလေးတွေရှိတယ်ခင်ဗျာနော်အကြောင်းမလို့ကျွန်တော်ကဘယ်လိုပြောမလဲဟိုဘလူးနဲ့တော်လို့လို့ကိုအစဉ်ပြေနေဖို့လိုတယ်ဟုတ်တယ်မလားအာဒီကိုရောက်လာတဲ့အခါမှာအခက်အခဲတွေမရှိရအောင်နော်ကျွန်တော်တို့ကဒါဘယ်လိုပြောမလဲတေချာလေးကိုကျွန်တော်ကဒါအခုကျွန်တော်ရောက်တဲ့နေရာတိုင်းမှာကျွန်တော် live လွှင့်ပေးနေတာပေါ့နော်အဲ့တော့ဗီဒီယိုတွေကျွန်တော်ရိုက်မအားတဲ့အခါကျတော့နော်အလုပ်ရှိရင်ထည့်ပေးပါလားကိုတဲ့ကျွန်တော်တို့စုလက်မှာအခုဒီတန်တစ်လက်အိတ်စက်ရုံမှာလူခေါ်နေပါတယ်ဒါပေမဲ့ကို့မှာအချက်လက်တွေပါရှိလဲပေါ့နော်အာ passport စာအုပ်ရှိလားဝတ်ပမဲ့လားဘတ်သမားလားဘယ်လိုမျိုးလဲပေါ့နော်အဲဒါတွေကကျွန်တော်တို့တစ်ချက်ပြန်ကြည့်ရမယ်အပြည့်စုံရှိတဲ့စုံမသားလင်းဆက်ရုံကလူခေါ်မှာဖြစ်ပါတယ်နော်အကိုရေးတဲ့ကျွန်တော်စီမှာ MOU ပြေလို့ထားတာနောက်ဆက်3လပဲကုန်ပါတဲ့ဒီကျွန်တော်တို့ MOU သမားတွေအနေနဲ့ကခဏလေးနေပါဦးခင်ဗျာနော် MOU သမားတွေအတွက်ကလည်းအခုဘာတတင်းမှကျွန်တော်တို့မကြရသေးဘူးအခုဒီလူတွေက3လပဲကုန်မဲ့လူရှိတယ်တစ်လပဲကုန်မဲ့လူရှိတယ်အချို့ဆိုရင်ကုန်သွားတဲ့လူတွေတောင်ရှိတယ်ဘော့ပမေကတော့မကုန်သေးတော့ဘူးဒါပေမဲ့သူတို့ဘယ်လိုပြောမလဲအဲသူတို့သတ်မှတ်ပေးထားတဲ့အချိန်တိုင်းနာတစ်ခုကိုကျွန်တော်တို့ခဏစောက်ပေးပါနော်အခုပြင်မှန်ပြီးသွားတာနဲ့ဒီလူတွေအတွက်ကအမွေသမားတွေကသူတို့ဘာဆက်လုပ်ပေးမလဲဆိုတာကိုကျွန်တော်နောက်ထပ်သတင်းတွေမှာထပ်ပြီးတော့ကျွန်တော်ပြောပြပေးသွားမှာပါเนาะဒီနေ့ကတော့ကျွန်တော်ဒါ live ခဏလင့်ပြတာပေါ့เนาะဒါကျွန်တော်တို့လူတွေဆိုရင်ဒါမနက်ကလာတာအဲညတွေကလာတာအခုပြီးတော့မယ်မနက်ပြန်ကြလို့ရှိရင်14ရက်နေ့14ရက်နေ့ကိုကျွန်တော်အခုဒီည73ရက်နေ့ပေါ့ဒီညဒီနေ့73ရက်နေ့ဒီနေ့ကျွန်တော်ပြန်တက်မယ်မနက်ပြန်14ရက်နေ့ညကျွန်တော်ပြန်ဆင်းလာပါဟိုပါကျွန်တော်တို့ဒီလူရောက်90ပေါ့အဲ bus ကနေကျွန်တော်ပြန်လိုက်လာမယ်ဒီမှာလာလောက်ပြေးရတာပေါ့ဗျာ
อย่างมูลดีเจนี่มาจนวิดีโอเรื่องมันลบไปไหนกูอย่างมูลจนวอาร์เอชมาไล่เรื่องจนวอาจารย์นั่นจนวเรื่องมีเดจนวรู้ยุคมันมาเรื่องมีอ่ะเนาะจนวอาจารย์นั่นเรื่องมีอะไรโชคุมันเนี่ยจะจนวมาพามีเลยจนวกูน่าเลยพี่บ้านอ๋อแบบเรื่องจนวพงว่าจะลงงานจนวเอามาทาราคาจะรอจนวพงกูมันเนี่ยจนวมีอ่ะมีเนี่ยฮาลาวจนวขึ้นมีอะไรเนาะอย่างมูลจนวรู้ดีแทนนั่นไว้แทนเอาไว้สุดท้ายนี่มาชี้แจงยุคเรียอ๋อแทนนี่มาชี้แจงยุคเรียอ๋อกูอ่ะกูตัวลงไม่รู้เรื่องนี่เนี่ยก็เนาะกูอ่ะกูตะลงแม้ดีซีไอซาอุเตกูอ่ะกูลุ้นชินะลูกดิโอจนอาจารย์ไปแม้เนาะซีไอซาอุลุ้นได้ญามากูอ่ะอุมาอกูละลุ้นได้ลูกดิพ่อป่าแม้ซาอุอเปียงชื่อเดเนมเตเนาะพ่อป่าแม้เปียงชื่อเดพ่อป่าแม้อเปียงซาอุชื่อดาเนเซเว่นตื้นลงยามีตติยาตุตมะรีมาป่าวเนาะจนอပြောจินากาปรมาอตุบอดอ48เนดุริยาตุบอดอ50ตมะรีดีลูกดิกาจนรุกาพาสปอร์ตซาอุเตกูจนรุลุ้นแม้ซะลุชิยินดาเซเว่นมาซีไอซาตื้นลงลุ้นยานีบีเซเว่นตื้นในญามาตติทาบาเนาะจนเราซีมากอมมะเลเตียวจนเราดีอะกูลาแม้14อันนี่มาซีแม้ดียောက်50เทกากอมมะเลเตียวกา7ตื้นลงไม่เอาปัตตนาบาเลยสรว่ากา7ตื้นในเนี่ยมาจนเราก็บะรู้ย่อมแม้กูเนี่ยวัดปาแม้สาอุติกูตุนญาฤกูมาเป้ปี้ซีเนี่ยชุบปวยตาฤกูไม่ย้ายปู่ทามิซีเนี่ย7ตื้นในเนี่ยมา7สรว่ากาจนเราก็งวยซินงวยชินสลิดฤตื้นน่ะบ่เปียไอ้สลิดฤกาจนเราก็บะรู้ย่อมแลเดียวเดียวมาลูกเดียวมาตะคาไปตื้นลงอย่าให้นักหาตื้นลงไม่เอาเนาะไอ้7มาเปียเราปะสันนี่บาริมาบ่เวไปรู้ชื่อเนี่ยธีรีบาริเวไปรู้ชื่อเราสลิดเลถั่วละมาล่ะไอ้สลิดเลดิแท้มาเราก็บ่รู้ย่อมแลดีบ่อาชีเลยาไอ้อาชีเลอ่ะเปี่ยวรู้ไม่เอาเนาะอะห่าเลดิกูว่ากูอ่ะกูตั้วลงแม้ลูกดิอธุตริถาบาไอ้สลิดเลยาลาบีสู้ยินเรากากูเยวัดปาเมเทยนำแม้กูเราก็เปลี่ยนจี้อ่ะเนาะกูเยวัดปาเมเทยนำแม้เนี่ยนำแม้13ลงเนี่ยกูอู้ทุบท่าได้7นั่นก็ตูล่ะไม่ตูล่ะสุดากูอย่างจี้บาဒါကကျွန်တော်တို့အတွက်အရေးကြီးတယ်အဲ့ဒီမှာနာမည်မှားတာနဲ့ကျွန်တော်တို့ကိုသွားလုံးမဲ့စင်တာရောက်တာနဲ့ပြဿနာတက်ပြီနော်ကိုထုတ်လိုက်တဲ့စလစ်ကဒီ7ဆာရက်ကခုနာမည်မတူဘူးမှားနေတယ်ဆိုလို့ရှိရင်အဲ့ဒီနေရာမှာဒီ7မှာတစ်ခါတည်းပြင်ခိုင်းပါနော်ဒါချို့မသွားလုံးမဲ့လူတွေအတွက်ကိုကျွန်တော်အကြံပေးတာဒါကျွန်တော်တို့ရှိမှလည်းခဏဖြစ်နေတာဒါကြောင့်မို့လို့ကျွန်တော်ကအခုလိုမျိုးလေးကိုယ့်ကိုသွားလုံးမဲ့ညီကိုတွေနေနေကသတိထားပါနော်ရှင်းလာမင်းမလုပ်ထားတဲ့လူတွေရောလုပ်လို့ရပြီလားတဲ့ရှင်းလာမင်းမလုပ်ထားတဲ့လူတွေကကျွန်တော်တို့ကအခုဒီ20ကြော်ရင်22လောက်ကျလို့ရှိရင်7တင်းလုံးရပြီလေကျွန်တော်တို့သိရပါတယ်နော်ဒါကြောင့်မို့လို့ခဏလေးစောက်ပါနော်သတင်းထူးလာတာနဲ့ကျွန်တော်ချက်ချင်းအကြောင်းကြားပေးပါမယ်နော်လူကကောပငံကျွမ်းမှာပါတဲ့ဘက်ကမဟာထင်မှာလုပ်ထားတယ်တဲ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကိုညနေဖြစ်ဖြစ်နော်ဖုန်းဆက်လာပြီးတော့မေးလို့ရတယ်ကျွန်တော်ကအခုလိုက်လွှင့်နေတဲ့ခါကျတော့ကျွန်တော်ကခုနကကိုမတ်ကိုမမီလိုက်ဘူးဒါကြောင့်မို့လို့ကျွန်တော်ရဲ့ပေ့ကိုဝင်သွားပြီးလို့ရှိရင်ဖုန်းနံပါတ်ကျွန်တော်တင်ထားတယ်အဲ့ဒီဖုန်းနံပါတ်နဲ့ကျွန်တော်ကိုဆက်လာလို့ရတယ်နော်ကျွန်တော်ကိုဆက်လာပြီးမေးလို့ရတယ်အခုချိန်မှာတော့ဆက်လို့မရသေးဘူးအခုချိန်မှာတော့ကျွန်တော်တို့ကဘယ်လိုပြောမလဲဆင်းကိုကျွန်တော်ပိတ်ထားတယ်အဲအကြောင်းကိုဆက်လို့မရသေးရနော်အကြောင်းမို့လို့ကျွန်တော်တို့အခုဒီညောင်းကိုရောက်တဲ့အချိန်မှာအိမ်တော်စုစီရမပါရင်နဲ့ဘန်းငွေတထောင်ထပ်ပေးရတယ်ပြောနေကြလို့ပါကြားတယ်အခုဒီမှာကြည့်ကျွန်တော်တို့ဒီခုဒီမှာစီရင်လုပ်နေရနော်စီရင်လုပ်တဲ့နေရာမှာမှတ်ပုံတွေမလို့အိမ်တော်စုမလို့နော်တရားလေးနားထောင်ကျွန်တော်အခုဒီ CI စင်တာရုံးကိုရောက်နေတာဟုတ်ပြီနော်ကျွန်တော်တို့စီရင်စင်နာရုံးကိုရောက်နေတာကျွန်တော်တို့စီရင်ရိုက်မဲ့လူတွေဒီမှတ်ပုံနေမလို့ဘူးအိမ်တော်စုမလို့ဘူးရှင်းရင်ပေးလိုက်မရှိရင်မပေးနဲ့ဟုတ်ပြီနော်ဒါကျွန်တော်အခုဒီစင်တာရောက်တဲ့နေရာမှာကျွန်တော်အခုဒါထပ်ပြီးတော့ချိုးလူတွေကမှတ်ပုံနေအိမ်တော်စုမရှိရင်လုံးလုံးမရဘူးလို့ပြောတယ်လို့ဘာလို့ညာတို့ကတထောင်ပေးရတပြားမှမပေးရဘူးကျွန်တော်လူတွေမှာမှတ်ပုံနေမပါတဲ့လူတွေအများကြီးနော်ပေးစရာအကြောင်းမရှိဘူးကျွန်တော်တို့က CI ကိုယာယီ passport ရိုက်တာကျွန်တော်တို့ကအိမ်တော်စုမှတ်ပုံနေဆိုတာကကျွန်တော်တို့ passport စာအုပ်အနီရောင်တွေကိုရိုက်တဲ့နေရာမှာလိုတာပါနော်ဒီလိုနေရာတွေမှာမလိုပါဘူးခင်ဗျဘလောက်ကုန်လဲဗျာတဲ့ဈေးနှုန်းတွေကတော့မတူဘူးဗျာတနေရနဲ့တနေရမတူရဘူးတဲ့ကြောင့်မလို့ကိုနေရနေမှာစုံစမ်းပါเนาะကျွန်တော်တို့ဗတ်တီမှာ8500ရှိတယ်8000မျိုးရှိကြတယ်ဒါကကိုလုတ်ခိုင်းတဲ့ဘော်နီးယူတဲ့ဝေးတဲ့ဘော်ပူတီပါတယ်ခင်ဗျာเนาะကြောင့်မလို့အခုဒီနေ့ live ကိုကျွန်တော်အားတဲ့အချိန်လေးမှာခဏလွှင့်ပေးလိုက်တာပါเนาะအဲကြောင့်မလို့ကျွန်တော်တို့ဒီထိုင်းတောင်ပိုင်းစူရထာနေမှာရှိတဲ့ကျွန်တော်တို့ဒီကျွန်းအလူတွေပေါ့เนาะကော့ဖငန်းတို့ကော့စမွေးတို့ကော့တောင်ကျွန်းတို့လူတွေကကျွန်တော်တို့ဒီ passport CI တွေကိုလုတ်ချင်တယ်ဆောင်ဝင်ရောင်တွေကိုလုတ်ချင်တယ်ဆိုရင်ကျွန်တော်ရဲ့ပေမှာကျွန်တော်ဖုန်းနံပါတ်ကိုတင်ထားပါတယ်เนาะကျွန်တော်ဆက်သွယ်လာပြီးတော့မေးမြန်းနိုင်ပါတယ်အေးဒါပေမဲ့ဒီနောက်ဆုံးတော့ရိုက်ထားတဲ့ဗတ်သမားတွေကတော့ဒီ7လပိုင်းအခုကျွန်တော်12လပိုင်း22ရက်နေ့လောက်ဆိုလို့ရှိရင်7တင်လို့ရပြီလို့သိရပါတယ်ဒါကြောင့်မို့လို့ဟာ7တင်လို့ရပြီဆိုတာနဲ့ကျွန်တော်အားတဲ့ချိန်မှာ live ပြန်ထွင်ပြီးတော့အားလုံးကိုပြန်ရှင်းပြပေးသွားမှာပါဘတ်တွေကပိတ်ထားတယ်เนาะကျွန်တော်တို့ဘတ်တွေကပိတ်ထားတော့မဖွင့်သေးပါဘူးခင်ဗျာဘတ်တွေကပိတ်ထားတော့မှာမမူကဘလောက်ကုန်လဲဗျာတဲ့ခုနကျွန်တော်ပြောသလိုပါเนา
เดียวเดียวมาดูยาบ่าวขมยาเลยจอมบุรุษคนนี้กูเย็นน่ะไอ้น้องซูเสียงไปแต่เวททองทับไปยามันยาเลยอะไรยังมาหอบบ่าวเนาะฉันรู้กูดีเช่นนามาเล่าได้รู้ยาบ้าเลยยามาไปยามันรู้มาบอกเนี่ยไม่ใช่กูไอ้น้องไม่ใช่เลยเป็นนามไม่ใช่กูเนาะฉันรู้ว่าฉันเลยเอาลงมาว่าปามเมสาวชินีบูดูเลยแต่เล่าไปไอ้น้องซูมาบอกเนี่ยรู้เลยสุดาก็คุณน่าจะน้องพี่เอาไปดูบ่าวสาวนี่ยังเล่าได้ไปรู้เลยฉันอะไรยังไม่รู้ขมยาเนาะฉันละไม่ได้ก็ไปยัดถ้าได้กูดีด้วยสิบเดียก็ภาษาเยอรมันยากดีบุเลยอะไรก็ก็ลบไปได้เพราะอะไรบ่เนาะถ้าเรียกคุณน่าจะน้องพี่เอาดูก็ลบไปได้เพราะอะไรบ่บูดีด่าบ่อาวิลุเลสุดาก็จะน้องรู้ก็กูว่าชาวบ้านนั่นเล่าถ้าได้ช้าดูตอนมีได้ข่าวจะจะน้องรู้อะไรพี่มันได้บุเนาะจะน้องรู้นั่นเล่าถ้าได้มาเอาได้ข่าวจะรออามาเนี่ยแกจะน้องรู้ดีสิละไปเนี่ยประเด็นเนี่ยไปยัดถ้าไปดูเนี่ยพ่อป้าแม่สายก็เอาดูถ้าได้จะน้องยังนั่งชิมยาเลยพ่อป้าแม่เด็กก็เอาดูถ้าได้อ๋อวิโรจน์ยังซีจงแบบดีกันยาเลยไอ้เทมากูว่าซีจงแบบป่าละมาป่าบุละกูรู้ใครเนี่ยป่วยตากูไม่ยามาเนาะอะไรลีดีกูแชร์เปลี่ยนวิดีโอเนาะเปลี่ยนเมจิบ้างขมยามโมโม่กูจะลงยิบล็อกกูเลยยาเลยฉันเราจะเปลี่ยนเลยฉันรู้สิมาคนเท่าไงอ่ะพี่ยาเลยขมยาเนาะฉันรู้พ่อคนสับยามีลาลุยยาเลยแต่ดูว่าประมาณนี้ยาเลยอะไรชีดีเลยวิลานีลาบ่เนาะอะไรชีบ้าเลยไอ้สุดแล้วที่ยาลุยเนาะจะเอามาหอบเอาขมยาถ้าฉันรู้ก็เลยถ้าฉันรู้วันสองบุถ้าย้อนอินเนกาเลยถ้ารู้ก็ที่เราตเนาะจะมาลุถ้าจะรู้กูได้ไลฟ์วิดีโอลุไปได้จะรู้ก็ย่อตัวก้าวเดินไม่ได้ทำหูเนาะไอ้ใดแม่โอ้จะนอนเลยแต่พ่อมาเล่าชินเนาะจะนอนมาลาที่ได้เข้าดีก็ชิมเองนะอากูว่าจะนอนอะไรเช่นจะนอนลาได้ดีเข้าดีกว่าเนาะมาปูเนี่ยจะมาลุเนาะจะรู้ดีแทงดาวไม้สุดามาชีเดียลุตมาดีพ่อมาวันนี้จะรู้พัดไปอับไปสุดแล้วแทงมาพี่ๆบอกเนาะจะรู้ดีจงเนี่ยพี่ๆเพราะเนาะจะรู้ถ้าเราบอกจะรู้ถ้าเสียงนี่กูย้ายชินเนี่ยส่วนใหญ่จะรู้ย้อนสักตัวลาวิดีโอไม่มีอะไรมาเลยเราวันพิวดอตีเอ้บอกว่าลากันเนาะตาจีเดี๋ยวเขาแก้ปัญหาดอตีเอ้จังหวะลักษณะเทพไปเลยไหมเนาะดีมาดอตีด้วยดอตีรู้ดีเลยจังเทพไปเลยไหมเขาไปละอากูว่าเราพี่เราไหมดอตีเอ้ออกมาจังหวะมันนักไอ้ที่เทมาสี่ยังวิ่งยังพิวดาบีอากูจังหวะตอมอยงเนี่ยวิ่งนี่เลยตอมอยงอันดีไปมาบ่ตอมอยงอันดีไปมาให้กายถ้าได้พิมาบ่จังหวะหน้าตายมีเยอะตอมอันพิมาเจ้าตุลขึ้นพิวลามขึ้นพิวลามตีกูเนาะตุลเนี่ยจังหวะเทพไปเลยไหมดอตีเอ้ดอตีเอ้หัวมันจะมาพิสิทธิ์ยาวนี่แหละมั้งล่ะมันรู้ทีเนี่ยเนาะเราที่ดูดิปีเดียวแม่ยาหัวมาเราที่เทปลาอะไรคนเดียวก็เราสกัดดิบย่อยแต่มันเนี่ยที่น้องคำยาเอาหนี้เราใกล้ลาบีเนาะเราที่ยิ่งถ้าเราไม่จะนอนปลาลาลูกจะนอนมาปลาลายปลาเล่าเราพูดเนี่ยตะกี้กี่เส้นในยามมันดีอู้ด่าจะนอนน้ำมาชีนี่เราเราที่ยิ่งเอากูจะนอนรู้ดีไล่กูจะนอนรู้ดีเล่าเนี่ยไปจะนอนรู้เยอะไรไหมเนาะจะนอนรู้กูดีเสียงสาวลูกแม่ยี่กูดีเนาะยาวลาลูกชีกูกูเองลาลูกแม่ลูกเดียวแทบปีที่ไปจีเนี่ยน้องเซฟันกูที่ชาติเป็นมาพี่ลูกชิ้นกูเย่พ่อป้าไม่ได้กันนั่นแปลว่าต้องลงเน้นนั่นหมายถึงกูเซฟันสายเต็มมีแรงกูเปลี่ยนเสบ่าโอเคเสบีพิสูจน์อะไรกูตัวไม่เยอะกูกูตัวไม่เหนียวตัวไม่เด็ดยันน้องละสงคราละสมุทรสาครละเป็นมาเลยตัวไม่เด็ดไอ้เช่นมากูว่าที่ชาติเป็นบ่าของนี่ความไม่ใช่บ่าเนี่ยน้องตัวไม่เด็ดที่ชาติเลจีบ่าของนี่ความยี่ลูกชิ้นไอ้ที่เหนียวตัวลูกอะไรไหมกูอันเหนียวก็สุดละมันเหนียวกูไปเลยเด็กก็มหาเชนสุดตัวบีไอ้ตัวลูกชิ้นบลูมาไล่ลูกยาเรามหาเชนตัวลูกยาเรามากูอันกูเนาะถ้ากูจะรู้เช่นถ้ากูมาวิ่งลาได้รู้ดีกว่าเนี่ยกูมาวิ่งลาได้รู้ดีใช่ไหมกูมาเปลี่ยนวิ่งลาละฉันรู้รู้ดีอะพี่ตัวพี่ฉันรู้รู้ดีอะเราถ้าต้องมองยังว่าสาวสาวเนี่ยพี่พี่จะน่ามันรู้รู้เนาะจะมันรู้เนาะฉันเอาที่ที่มีจริงเนี่ยสุดรู้เช่นฉันเอาไปพูดนั่นมากูสั่นละรู้เดี๋ยวฉันเอาพูดนั่นมาบ้างนะฉันเอาโยมาตีน้าพี่เดี๋ยวพูดนั่นมาในลงชีเดี๋ยวมีมีเอาเนี่ยฉันเอาพูดนั่นมาตีมีค่าเดี๋ยวสักตัวลาลุยยาไปถ้าเราฉันเอาทีนี้ลาวิโดสเซียนเขาลุกไปเดี๋ยวฉันเอาสุลักาลุยไปนะลายอ่ะที่ไหนเนี่ยฉันเอาลาเนี่ยจะบ้าไปได้ไหมที่เขาอ่ะเนี่ยเนี่ยยังเขาเองเนี่ยมาดูเราบ้าพี่เลยสุลักาฉันเอาฉันเอาเรื่องมือเลยไล่มันเรื่องเรื่องมือไปเดี๋ยวฉันเอามาเท่าหน้ากูว่าฉันเอาเรื่องมือเลยเท่าหน้าราคาจะรอกูฉันเอาเรื่องยี่กูมองมาดีกูฉันเอาด่าชิมยาลุยอะไรเปรี้ยวเปรี้ยนยี่น้องเราเกมระกันจะนอนเล่นยันนานนี่มันจะวูบอย่างเชี่ยด่าแต่แม้อคุรุอัตาจ้าตัวบ่าวีฮะอะไรก็จะนอนรู้ท่านนั่งมาชี้เรียนยุคมรมาริตัวบ่าเนาะอารมณ์จะนอนเล่นเปล่าอะไรได้ไปเลยกูอารมณ์ที่เอาเชียนที่ตัวเราสวยเลยจะนอนจีน่าบ่าวีเนาะจะมูรู้จะนอนไลค์กูจะนอนรู้ที่เราเนี่ยไปเยียบยาดีไลค์เทมันจะขายใจจะนอนเปล่าอะไรมาอินไปอินจะนอนกูคุณลงไปบ่าวดีอันนี้จะทำมาเลยเนาะไอ้ตัวจะนอนอารมณ์กูที่สุดที่มาเลย